အားလုံးပဲမင်္ဂလာပါရှင်။ Buddhist Audio Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ဒီနေ့ပူတင်ဖတ်ပြပေးသွားမယ့်ဝိထုတိုလေးကတော့ဆရာမဂျာနေချိုမမလေးရေးသားခဲ့တဲ့ပြိုလေးတို့အိမ်ခေါင်မှုဆိုတဲ့ဝိထုတိုလေးပဲဖြစ်ပါတယ်။ဒီဝိထုတိုလေးကိုမနားထောင်သေးခင်လေးမှာ Buddhist တို့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လေးလုပ်ပေးထားပါအောင်နော်တာလိုက်သီလာဟုလူတိုင်းပါဇက်ဖြား၌ပြောကြရသောညဖြစ်သည်ကရင်ပေါ်၌လဲလျောင်းနေသောအဝင်းကိုပေါ်၌လာရောင်သည်ရှုံးဆိုလျက်ရှိနေသည်လာရောင်စမ်းထားသောအဝင်းအသေးနှလုံးတို့သည်စီထဲတွင်နှစ်စိမ်ထားသောဂုံးပုံကဲ့သို့နူးညံ့ပြောင်းဤနေလေသည်ဝေလာရောင်ထဲ၌မိမောကြီးနူးနေစဉ်အဝင်းမှလွင့်လာသောတရောတန်ကိုတည်တည်ကြားရစာပြုသည်အဝင်းသည်ရင်ထဲ၌တိမ်ကနေနေအောင်ဖူသွားသည်လိုက်ဖို့ကအသက်ရှူမမှန်ခြင်းကိုတတိယတစ်ချက်မရတစ်ချက်ဖြင့်တရောတန်မှနီးကပ်လာလေသည်လက်မောင်းပေါ်၌တရောကိုတင်းလျက်ခေါင်းငိုက်ငိုက်ထား၍စွဲငင်ထိုးနေဟန်ကိုဓာတ်ခနဲမြင်လိုက်ရသည်တရောထိုးသူ၏ပုံမှန်တဒံမှအဝင်းစိတ်ကြအတိုင်းရုပ်ရှင်မင်းသားနှင့်တူလေသည်အဝင်းဤမျက်လုံးထဲတွင်သူ့လောက်ချောသူမရှိဟုထင်လေသည်ဘိုကေဖီပုံမှာဘဲကာလာသားနှင့်မျှပုံစံမတူအောင်ဖြစ်သည်ရှေ့ကအမောက်ကလေးထောင်ထားကနောက်လှန်၍ဖိချထားပုံသည်ချက်ချက်ရဲရဲရှိလွန်းသဖြင့်မျက်လုံးထဲ၌ဘိုစဒပုံစံကိုဆွဲနေသည်မျက်လုံးမျက်ဖန်ကောင်းသည်မှာအထူးပြောစရာမရှိအမှန်မှာခန့်ညူညူနှင့်ကြာပေး၍ကြည်လေးရှိသောအကြည့်ကိုဆွဲမဲ့နေခြင်းဖြင့်မျက်လုံးမျက်ဖန်ကောင်းလှသည်ဟုထင်မှန်နှစ်သက်နေခြင်းဖြစ်သည်ရှိတဲ့ကကြည်ရသည့်ထက်ဘေးဆောင်ကြည်ရသောသူနှကောင်ကပို၍ပေါ်လာသည်အချိုးကြကြကချွန်၍နေသောနှကောင်သည်အဝင်းစိတ်ကြိုက်နှင့်အတွေ့ဆုံးဖြစ်သည်ရဲလိုက်လျင်သူနှကံပါကလေးပင်သွားကရွှေသွားများပေါ်သွားတတ်သည်အဝင်းမှာရွှေသွားကိုကြိုက်လာသည်တော့မဟုတ်ဇမင်းသားဆန်တလူလူထင်မိသည်ရွှေသွားတွေမပေါ်အောင်ပြုံးယုံမဲ့ပြုံးခိုင်းမိဟုအလိုမကျသောစိတ်ကိုဖြေဖြောက်ပစ်သည်အရန်အမောင်းနှင့်ပတ်သက်၍သူလုံးကားလုံးမနိုင်မမြင်တဲ့ကဖြစ်သည့်အတွက်အထူးထူးခြားခြားအမတ်မထင်မိခြင်းပိုးပစိုးတပတ်ရစ်ကိုအမြဲဝတ်တက်လျက်လက်ကင်ပွားဖြူကိုလဲပင်ချီတက်သောအလေးရှိသဖြင့်ဒီဟာကိုတော့အထူးထူးခြားခြားအမတ်ထားခဲ့သည်အဝင်းသည်ကရင်ပေါ်မှထား၍မကြည့်တော့လဲပိုးပစိုးတပတ်ရစ်နှင့်လက်ကင်ပွားလဲပင်ချီ၍တရောထိုးလာသည့်ပုံမှန်တံကိုကွင်းကနေကွက်ကနေမြင်နေရသည်ပြိုလေးတို့အိမ်ခေါင်မှုထိုးလာပါတဲ့ပေဖူးလွာဘာစားတဲ့လေအင်ရှိနာရောက်ခန်းဒီမှာတရောတန်နဲ့အတူသူ့အတန်းထွက်ပေါ်လာသည်အဝင်းမှာသူ့အတန်းကိုကြားလိုက်ရုံနဲ့တကူလုံးတိမ့်တိမ့်တုံသွားလေသည်လက်ဖြားခြေဖြားတွေအေးဆက်သွားလျက်ရင်ထဲတွင်တလှက်လှက်ဖြစ်လာသည်စောစောကငွေလာရောင်ပတ်စံထားသောအသေးနှလုံးတို့သည်တချင်းတန်လွှမ်းဖုံးသွား၍တိမ့်ကျုံဆွဲငင်ထားသလိုဖိန်ကနေရှင်းကနေနှင့်မပြောတတ်သောဝေဒနာတစ်မျိုးဖြစ်ပေါ်လာသည်ဘသူအတန်းနှင့်မှမတူအောင်သူအတန်းထဲတွင်ထူးခြားသောအစွဲငင်ဓာတ်တစ်မျိုးရှိသည်ဟုယူဆမိသည်။တန်ကိုတွန့်ကားတွန့်ကားစွဲငင်လိုက်ဆိုလိုက်သည့်အခါများဆိုလျင်အဝင်းမှနဝင်စိတ်လအောင်အသေးခိုင်အောင်ဖိန်ကနေရှင်းကနေဝေဒနာရစမြဲဖြစ်သည်။အဝင်းသည်တချင်းတန်ကိုနားဆိုင်ထားလျက်အကြည့်ဆိုင်ကဖိန်ကနေရှင်းကနေဖြစ်နေရင်းမှဒီနေ့ညသူ့နောက်ကိုလိုက်ပြီးတော့မြည်အချင်းချက်ကိုလည်းသတိရှိနေသည်။ဝေလာရောင်ထဲတွင်တဦးကိုတဦးတင်းတင်းဖက်ကပြေးကြမိပုံကိုမြင်အောင်ကြည့်လိုက်သည်ခေါင်းလိမ့်စီနံကိုရှူရှာကြည့်မိသည်အဝင်းမှရင်ခုန်လာသည်တအားဖတ်ထားသောသူ့လက်မောင်၏အထီးတွေကိုခန်းစားကြည့်မိသည်ယခုပင်ဖတ်ထားသလိုအောင်မရလျက်ပခုံးလေးကိုကြုံထားလေသည်အဝင်းသည်ရှက်သွေးဝင်ကားယုံကြည့်လိုက်သည်ရုံးကမှအတင်းလိုက်ဖက်ကပြုံးစီစီနှင့်မျက်နှာချင်းအကြည့်နေတော်သည်ပြုံးစီစီအကြည့်တွင်ကတွင်ထဲမှရွှေအောင်လက်နေသဖြင့်အဝင်းသည်ကြားရှိသွားဆက်မတွေးကျင်တော့ပဲတရောတန်စီသို့အာယုံပြောင်းပြစ်လိုက်သည်တရောတန်မှလှမ်းသွားလေသည်တချင်းတန်မှနားထဲတွင်ကျန်ရည်လေသည်အေးမြသောကိုလက်တို့သည်ချက်ချင်းပူတက်လာသည်ရင်ထဲ၌လည်းတဒိတ်ဒိတ်ပူခုံသွားသည်အသက်ရှူရကြက်တလူလူပို၍တပြင်းချလိုက်လေသည်တပင်းချသည့်အခါတဖက်၌အိတ်နေသောအတော်နိုးသွားမှကြောက်သဖြင့်ရဲရဲပင်မချဝင်ပဲမြင်မြင်ကလေးချနေရလေသည်တရောတန်ဝေးသွား၍တချင်းတန်ပြောက်သွားသည့်အခါအဝင်းသည်ပေါ်လီအိတ်ထဲမှစာကောက်တွင်ပါသောအချက်အလက်များကိုပြန်စင်းစားလိုက်သည်ညာဦးရန်ကအခောက်ပေါင်းများစွာဖတ်ခဲ့သောစာမှဘယ်ခေါင်းမှအေးစစ်စစ်မဖတ်ရချေလူကြီးတွေအလစ်ခိုးချောင်ခိုးဝက်အပြေးလွှားဖတ်ခဲ့ရသဖြင့်တချို့ဟာတွေကိုမှတ်မိသလိုလိုမမှတ်မိသလိုလိုဇဝေဇဝါဖြစ်လာပြန်သည်
နက်နက်၄နာရီတိတိနောက်ဖေးပောက်ကစောင့်နေမီဆင်းလာခဲ့ပါမြင်းစိမ်မှာတမန်ငားပြီးစောင့်ခိုင်းထားမယ်အဝင်သည်စာကိုပြန်စင်းစား၍မြင်းစိမ်ဆိုတာပဲမြင်းစိမ်ပါလေမြို့ဆောင်ကမြင်းစိမ်လားတင်မော့ကတိစိတ်လားဟုမသေးမကွဲဇဝေဇဝါဖြစ်နေသည်နဘေးတွင်အတော်ကအိတ်နေသဖြင့်မီးဖွင့်ကစာကိုလည်းထမဖက်ရဲ့ကြီးတောင်တွင်းမြောက်တွင်းနှင့်မရေရာသောမြစ်စိတ်အကြောင်းကိုမေ့ပျောက်သွားကတမန်ထဲသို့နှစ်ယောက်အတူရောက်သွားပြန်သည်အဝင်းကိုယ်ထဲမှလိပ်ပြာထုံသေးနေသောပန်းရက်နှက်မျိုးစုံတို့ဖြင့်ကြည်နူး၍မဆုံးနိုင်သည့်အဝင်းလိပ်ပြာသည်ဟိုမာသည်မှာကုလူပြန်တန်း၍ပျော်မှုနေလေသည်ရုတ်တရက်အတော်ကချောင်းဆူလိုက်သည်အဝင်းသည်ဖြတ်ခနဲလန့်သွားလေသည်တမန်ထဲ၌ကြောက်အားပို၍ဖို့နေသောရင်ကိုရောင်ရမ်း၍ဖိမိလျက်အတန်ကြာအသက်ရှူမှနေလေသည်အသက်ကိုမှန်အောင်ပြန်ရွှေ့ရင်းတစ်ချက်စဉ်းစားမိသည်မှာတမန်နှင့်တစ်ဖက်ကန်းကရွာကိုရောက်ကြပြီးနောက်ရှေရှာဘလူနေကြထိုင်ကြပါမည်နီအဝင်းသည်ဒီနေရာတွင်ရပ်တန့်သွားသည်ရှေ့ဆက်၍စဉ်းစားထားခြင်းဘာမှမရှိသဖြင့်ရှေ့ဆက်၍စဉ်းစားစရာရှာမတွေ့ပဲရောင်လေလေဖြစ်နေလေသည်မောင်မောင်လေးဆိုလျင်တစ်မျိုးလုံးကတည်ကြသည်ဦးလေးလုံသူကတားအဖြစ်မွေးစားကရန်ကုန်ကျောင်းတွင်သွားထားသည်ဆယ်တန်းသုံးနှစ်ကြာ၍ပြန်ခေါ်ထားရသည်ဦးလေးမှာစီးပွားပြက်ကဆန်ဆက်ပိုင်ရှင်ဘဝမှာစပားပွဲစားလုပ်နေရသည်။ကြောင်းလဲမနေအိမ်လဲအဖော်မရတနေ့တနေ့ပိုးပဆွေတပတ်ရေဝီလျက်လက်ကင်ဘဝလေပင်ချီကလေရလေရသွားနေတော့သူမအဝင်းမတိရတော့မဟုတ်ဖဲဝိုင်းကောင်းလျင်ဖဲဝင်ရိုက်သည်တီးဝိုင်းတွေ့လျင်တရောကောက်ထိုးတတ်သောမောင်မောင်လေးအကြောင်းကိုကောင်းကောင်းလေးသိသည်။အဝင်းသည်တဖက်ကန်းရောက်သွားပြီးနောက်ရှေ့ဆက်၍မစင်စားတပဲရောင်းလဲလဲဖြစ်နေရင်ဘုံကနေအကြံတစ်ခုပေါ်လာသည်ဆုံးမိတ်ထားသောမျက်လုံးကိုမဖွင့်ပဲမျက်လုံးနှစ်ဖက်ကိုအထက်သို့ပြင်၍တင်ကတက်ပြင်းကိုမြင့်ချလျက်ပြုံးလိုက်လေသည်လက်ဝိလက်စားတွေရှိသားပဲအဝင်းကိုတွင်ဝစ်ဆင်ထားသောလက်ဝိလက်စားများသည်ကာလာတံပိုး 5,000 လောက်တန်သည်စိန်နကတ်စိန်လက်စုစိန်ချိုးနှင့်ရွှေလက်က9ကွင်းသည်အဝင်းကိုစိတ်သက်သာရရအောင်အာသွင်းပေးနေကြသည်စိန်နကတ်ရောင်းလိုက်ပြီစိန်ချိုးရောင်းလိုက်ပြီမယောက်ဖူးသောမန္တလေးကိုလေရင်ပြန်နှင့်သွားတောင်လေနိုင်သည်အဝင်းသည်လေရင်ပြန်နှင့်ခရီးသွားအံ့ဆဲဆဲကတ်ထဲမှတန်ချောင်းခေါက်တန်ကိုကြားလိုက်ရသည်တန်ချောင်းတန်ကိုနားစိုက်ကရေမှက်ကြည့်သည်ဆက်တစ်ချက်ခေါက်သွားပြီးတန်ချောင်းတန်ပြောက်သွားသည်အဝင်းမှနောက်ထပ်အတန်လာနုနုနှင့်ဆောင်ဆိုင်နေရင်တန်ချောင်းတန်ထွက်ပေါ်လာသောကတ်ထဲကိုမျက်စိထဲ၌မြင်အောင်သွားသည်ခေါင်းထဲတွင်မိုက်ခနဲဖြစ်သွားလေသည်လဝိလက်စားများယူသွား၍မိဘတွေကဘယ်နည်းနဲ့မှကြည့်နေကြမည်မဟုတ်အလိုလိုကမှလိုက်ပြေး၍သဘောမတူသည့်အထက်လဝိလက်စားတွေပါယူပြေးလျင်လူကြီးတွေကဂတ်ကိုတွားတိုင်းကြမှာတည်ကြသည်အသက်18နှစ်ရှိ၍ဥပဒေကြောင့်နေလွတ်တော်လဲလဝိလက်စားတွေကဒုက္ခပေးနိုင်သည်ပိုးပစိုးတပည့်ရင်းနှင့်လက်ကင်ဘဝလေးပင်စီထားသောမောင်မောင်လေး၏ရုပ်ပုံမှာလက်ထိတ်ကာယနှင့်ဖြစ်သွားလေသည်အဝင်းမှာခေါင်းနှစ်ဖန်ကြီးသွားလေသည်ဓာရီထားခဲ့မှထားခဲ့မှဟူစိတ်ထဲကရည်ရွယ်လျက်စိတ်ဆွဲချိုးကိုစုပ်ကန်ရာရင်ထဲတဒိတ်ဒိတ်ခုန်နေခြင်းကိုသတိထားမိလိုက်လေသည်လာရောက်မှတာချင်တိုင်းတာနေတော့သည်ညံနယ်လေးပို၍တာလာလေးလေးအိတ်ခန်းတခန်းလုံးလင်းထိန်နေသည်တအိမ်လုံးအကြသည်ကိုပင်ကြားနိုင်လောက်အောင်တိတ်ဆိတ်နေပါတော့သည်အဝင်းသည်အခန်းကိုပတ်ချလှည့်၍ကြည်ကဤအိမ်ကြီးနှင့်ခွဲခွာ၍သွားရတော့မည်အသည့်ကိုခံစားမိသည်အထူးသဖြင့်သူ့အိတ်ခန်းမှာအမတ်ရစရာဖြစ်နေသည်ငယ်စဉ်ကတည်းကဒီအိတ်ခန်းထဲတွင်ဒီအတော်နှင့်အတူတူအိတ်ခဲ့သည်အတော်ကိုလည်းချစ်သည်မောင်မောင်လေးပေးသောစာကိုအတော်မိသွားစဉ်ကရေထန်းသမားနဲ့ယူရင်နင့်ကိုရေထန်းကျွေးလိုက်အောင်မယ်ဒီလိုလရလရဘောကြော့လုံနေတဲ့အကောင်ကနင့်ကိုထမင်းတစ်လုံးကျွေးနိုင်မယ်လို့ထင်လို့လားဟုလက်ညှိုးငေါငေါထိုးကပြောဆိုသည်ကိုအမှန်ရမိသည်အဝင်းသည်အတော်ဘက်သို့အသာလှည့်ကြည့်လိုက်သည်ယောက်ျားနှင့်ပတ်သက်လျင်အရှက်အကြောက်ကြီးသောအတော်အပြူကြီး၏ဘဝကိုစဉ်းစားကြည့်လေသည်တစိမ့်ရှိမိမဆိုတာအရှက်နဲ့လူလောက်တာအသက်နဲ့လူလောက်တာမဟုတ်ဘူးဟုပြစ်တော့ပြောတတ်သောအတော်ကိုပြုံးကြည့်လိုက်လေသည်နက်ဖြန်ငါမရှိရင်ငါအစာသူဘလောက်ရှက်လိုက်မလဲဟုတွေးနေကြိုက်အဝေးမှတရောတန်တပတ်ကြော်လာပြန်သည်အဝင်းသည်ဆက်ခနဲအောက်နှခမ်းကိုကိုက်လိုက်လေသည်ဒီတချီတရောတန်မှနားထဲတွင်ခါသွားလေသည်ဘာဖြစ်လို့များတစ်ခေါက်ပြန်လာရပါလဲသူ့လောက်တန်းနဲ့လူကြီးတွေရိပ်မိကုန်တော့မယ်အဝင်းသည်မောင်မောင်လေးကိုစိတ်ဆိုးသွားသည်သူ့လောက်လိုက်မှဖြင့်ဒီလူကြီးပဲဟုစိတ်ပေါက်လာလေသည်စိတ်ပေါက်သွား၍စိတ်နှင့်မတွေ့ခဲ့သောအချက်ကလေးတွေမှအလျို့လျို့ပေါ်လာလေသည်အဝင်းကြောင်းတက်လျင်နောက်ကတကောက်ကောက်လိုက်တတ်သည်ဈေးသွားလျင်လည်းနောက်ကလိုက်လာကမြေနိုင်လောက်သောလက်ဖိတ်ဆိုင်မှကိုယောင်ပြနေတတ်သည်အတော်ပါလာမန်းသည့်လျက်လူကိုအငမ်းမရကြီးကလစ်လျင်လစ်တလို့ပြုံးစီစီနှင့်ရှာထုတ်၍ပြတတ်သည်အဝင်းမှာရုပ်ကလေးကိုသာဆွဲ၍သဘောကျနေကသူ့အမူအရာတွေကိုတော့စိတ်နှင့်မတွေ့ရုံအမှန်ဖြစ်သည်
တရောသည်မှာအိမ်သားသူနီးကပ်လာသည်အိမ်ရှိရောက်ခါမှသူသချင်းတန်ထွက်ပေါ်လာသည်ပျော်လေးတို့အိမ်ခေါင်းမိုးထိုးလာပါတဲ့ပေဖူးလွာပါစားတဲ့လေသူသချင်းတန်နဲ့အတူခေါင်းရင်းခမ်းမှဖခင်ချောင်းတန်ကိုပါတစ်စက်ထဲကြားလိုက်ရသည်အကိုနှစ်ယောက်အိမ်နေသောအလဲကမ်းမှလှုပ်လှုပ်ရှားရှားအတန်များထွက်လာကြသည်အပြင်ဘက်မှတရောတန်စီစီညံညံနှင့်အိမ်ထဲမှအတန်ပလံများလုံထွေးသွားကသူနာတဲ့သူဝရုံသုံးကားဝင်ရောက်လာလေသည်အဝင်းမှအသက်ရှူမှသွားလေသည်စိတ်မရှည်နိုင်တော့သည့်အလားတရောတန်တွေမြန်မြန်ဝေးသွားစီခြင်းသည်တရောတန်ဝေးသွားရန်အကြာကြီးစောင့်နေသည်ဟုထင်မိသည်အကြာကြီးစောင့်နေရကဲ့တရောတန်ကိုကြားနေရသည်မှာမခံမရက်နိုင်လာအောင်ပင်ဖြစ်လာလေသည်နားတစ်ဖက်ကအဖေတို့အခန်းနှင့်အကိုများရှိရာအခန်းမှဘာသင်ကြားရမလဲဟုဆွေးနွေးစဉ်ချွေးပြန်လာလေသည်။လမ်းပေါ်ကအတန်နှင့်အိမ်ပေါ်ကအတန်များထွေးလုံးရစ်ပတ်ဖြစ်သွားစဉ်ကတဦးတယောက်ထလာကအခန်းတကားကိုလာတွန်းသလိုလိုပင်စိတ်ထဲကထင်အောင်ထင်မှဖြစ်မိသေးသည်။တရောတန်လည်းပြောက်အိမ်ထဲကလည်းဘာသင်ညာတန်းမှမကြားရ၍အဝင်းသည်အတန်ဖြောင်းဖြောင်းရှူနိုင်သွားတော့သည်။တရောတန်ပြောက်သွားတော့လေနားထဲတွင်ဖခင်ဤချောင်းဆိုးတန်ကြီးမပြောင်းနိုင်ပဲဆွဲကြံရပြန်သည်မျက်တော်ညီကြီးနှင့်မျက်မှောင်ကြုံရထားသောဖခင်ကြီးသည်စိတ်ဆိုးမှန်ဆိုးနှင့်စိုက်ကြည့်နေသည်အဝင်းမှနေစရာမရှိအောင်ဖြစ်သွားလေသည်အမေဆဲကားချင်းသည့်ထက်အဖေတစ်ချိန်တစ်ခါမျက်နှာထားတင်းသည်ကိုပူကြောက်ရသည်အဖေသာမဟုတ်အကိုနှစ်ယောက်ကပါစားမတက်ဝါမတက်ဒေါသတကြီးကြည့်နေကြသည်အဝင်းမှာဒေါသချောင်းချောင်းထွက်နေကြသောမျက်လုံးတံကိုမခံရနိုင်ကမျက်စီတဲကမြဲမြဲပြောက်ကုန်အောင်ဖြောက်ဖြဲယူပြရသည်။နနက်မိုးတုတ်စာဤရင်တွင်သူမရှိမှန်းသိသည့်ချင်းတအိမ်သားလုံးရောက်ရက်ခတ်နေကြမိပုံသဏ္ဍာန်သည်ပေါ်လာပြန်လေသည်။လူစိတ်တက်စိတ်ဒေါသထွက်နေကြသောမျက်နှာအသည်သည်တွင်မျက်ရည်ဆက်လက်နှင့်ဂယုဏဒေါသဖြစ်နေသောအတော်ဤမျက်နှာမှာစိတ်ထိခိုက်စရာကောင်းနေသည်။အဝင်းကောင်းထဲတွင်ပြုံးကလေးမစီမဆိုင်အတွေးတစ်ခုရောက်လာသည်အိမ်ရှိလူထဲမှတဦးတရာအသက်ပြောက်သွားသဖြင့်အပူမီးကကြကနန်းနန်းစောစောဒေါန့်တောက်ပြားများနေကြသောမသားအိမ်ကိုသွားတွေးနေမိသည်ဒီလိုပဲနေမှာပဲလားဟုထင်မြင်ကြည့်မိသည်အဝင်းလင်နောက်လိုက်သွား၍အိမ်သားတယောက်ရော့သွားသောအိမ်ကြီးမှညှိုးမိုင်ခြောက်ကပ်သွားကမသားမယားဖြစ်နေသည်စောစောပိုင်းတွင်ရုပ်ရုပ်တဲငိုင်းမိုင်းနေကြပုံကိုတွေ့ကြည့်မိသည်အဝင်းသည်ချက်ချင်းစိတ်မကောင်းဖြစ်သွားကတနာသွားလေသည်လမ်းမှမထွက်ရဲအောင်ဖြစ်ကြမည်အကိုနှစ်ယောက်ဤမျက်နှာကိုမကြည့်ဝင်သလောက်ပင်မျက်နှာပူလာသည်အမေကသာမိုးမွန်အောင်ဒေါသကြီးနေလျက်အဖေမှာတောက်တခေါက်ခေါက်နှင့်မျက်နှာကြီးပုတ်သွားထားကအိမ်ထဲတွင်နေစရာထိုင်စရာမရှိအောင်ဖြစ်နေရှာမှာကိုတော့အတက်တည်နေသည်အဝင်းသည်မျက်လုံးဖွင့်လိုက်ကအိမ်ကြီးကိုတွတ်တွတ်တတာကြည့်လိုက်မိသည်သူမျက်လုံးတဲတွင်မျက်ရည်များလှည့်နေလျက်လိုက်ပူလာလေသည်အဝင်းမျက်ရည်လှည့်နေသလိုမျက်ရည်ဆန်းဆန်းနှင့်ညိုမိုင်းနေသောမောင်မောင်လေး၏မျက်နှာသည်ပေါ်လာပြန်သည်မောင်မောင်လေး၏မြင့်တာစာများထဲတွင်တက်တေရပါလိမ့်မည်ဟူသောစကားလုံးများမှအဆောင်တိုင်းထက်နေရာသူစင်းမလိုက်လျင်သူ့ကိုယ်သူများတက်တေမလားဟုပူပန်တော့ကရောက်သွားရပြန်သည်ကတ်ထဲမှာတန်ချောင်းနှစ်ချက်ခောက်လိုက်လေသည်အဝင်းမှာအချိန်နီးပြီးဟူရင်ထဲတွင်ဒိန်းကနေဆောင်သွားသည်တုံ့ရီသောလက်များဖြင့်နဂတ်ကိုချွတ်ယူသည်ဆွဲချိုကိုဖြုတ်သည်လက်စွပ်ကိုချွတ်ယူလိုက်သည်ချွတ်ပြီးသောပစ္စည်းများကိုခေါင်းအောက်သို့အသာထိုးသွင်းလိုက်သည်၎င်းခုနှစ်ကွင်းကိုချွတ်သည့်အခါတွင်အတန်ထွက်သွားသဖြင့်အတော်သည်လူးလွန်ကားသူ့ဘက်သို့ဆောင်းလိုက်သည်အဝင်းသည်အသက်ပင်မရှူဝဲမဲ့အသာကုပ်နေလေသည်လူကြီးတွေအလေခက်ခက်ခဲခဲထုတ်ပိုးထားရသောအဝေးထုတ်ကြီးမှာကရင်အောက်ချောင်းထဲတွင်ရှိသည်လေးနာရီမထိုးခင်ဒီအထုတ်ကြီးကိုဆွဲထုတ်လျက်အိမ်အောင်မီးဖို့ထဲမှစင်းဆောင်မီးဟုတွက်ကိန်းချနေသည်အစီအစဉ်များပြင်ဆင်တွက်ကိန်းချနေကြမှာအိမ်ကြီးကချုံပေါ်သည်မသွားပါနဲ့အဝင်းရဲ့နင်းသွားရင်တော့ဒီအိမ်ကြီးပေါ်ပြန်တက်ရမှာမဟုတ်တော့ဘူးအဝင်းမှာစိတ်တင်း၍မရနိုင်အောင်ရင်ထဲ၌ရှိနေလေသည်တအားယော့သွားသောစိတ်များမှာခြောက်ခြားပူပန်လာသည်ပြန်မလာရဘူးဆိုတာသိပါတဲ့အိမ်ကြီးရဲ့သိပါတဲ့ဟူဝမ်းနဲ့ပန်းနဲ့ပြန်ပြောမိသည်ပြောပြီးမျက်ရည်များစီးကြလာသည်အချိန်နီးကပ်လေးလေးလူကြီးတွေမျက်နာကိုအုံးမဲတုတ်ကထွက်သွားရမှာကိုတွေးလန့်လာသည်တဦးတည်းသောသမီးဖြစ်၍အလုံးထက်အဖေကတေကန်းဖြတ်မကိုတေချာတွက်မိသည်ဖြတ်ပစဉ်ဟုစိတ်ကိုတင်းသည်စိတ်တင်းသည့်ကြားထဲကတကယ်ဖြတ်မကိုကြောက်စုတ်ကြောက်စုတ်ဖြစ်လာသည်အဝင်းသည်ဆက်တထေသမီးမအေးကြီးကိုသတိရလိုက်သည်လေနောက်လိုက်သွားပြီးလူကြီးတွေကပြန်လက်မခံပဲပြစ်ထားသည်မအေးကြီးယောက်ျားကစေးရေးကဖဲရိုက်တက်သည်ကတ်ထဲကလင်မယားရံဖြစ်ပြီးမအေးကြီးအော်ဟစ်ငိုယူသောအတန်များကိုတစ်ခါတစ်ခါကြားရသည်ပါသမျပစ္စည်းများဖဲရိုက်ပြီးကကလေးတစ်ယောက်နှင့်ရုံမပေါ်အောင်ဖြစ်နေသောမအေးကြီးကိုမြင်တိုင်းမြင်တိုင်းသူကဲ့ရဲ့ခဲ့သည်အဝင်းသည်မအေးကြီးအကြောင်းကိုရှေ့ဆက်မတွေ့မိရန်ရပ်ပြေသည်
မအေးကြီးအကြောင်းရက်ပစ်ပြီးမှသူတို့သူတို့အလျော်လျော်ပေါ်လာကြပြန်သည်သူနှင့်ရွယ်တူတန်းတူဖြစ်ကြသည့်တဒန်းနေနေចောင်းသူအဖော်တစုတဲတွင်ပြင်မျိုးဝင်တော်သမီးနှစ်ယောက်ကသူ့ကိုမဲရွယ်ကဲ့ရဲ့နေကြသည်သူတို့နှင့်ပွဲလန်းသဖြင့်သွားရလျင်ဂုံတုဂုံပြိုင်ဖြစ်သည်သူတို့အကဲ့ရဲ့ကိုခံနေရသည်အဝင်းသည်သူတို့နှင့်ဝေးရထွက်ပြေးကြည့်သည်သူတို့နှင့်လွတ်အောင်ရှောင်ကြည့်သည်ဘဲပြေးပြေးပဲရှောင်ရှောင်ညီမနှစ်ယောက်မှမဲကရွယ်ကမေးတို့ကနှင့်ပြောင်းလောင်းရှုံချနေကြသည်အဝင်းမှရှက်လွန်း၍လဲတေလိုက်ခြင်းသည်မင်္ဂလာတုံစုရသောအချစ်ဆုံးတငယ်ချင်းမချီကြီးကလည်းအဖတ်မလုတော့ပဲလူမြင်လျက်နှင့်ရှက်ကုန်းရှက်ကန်းဖြစ်ချကနေလှည့်သွားသည်မချီကြီးမှာအမေမရှိပဲအဖေအုံထင်းကကြီးပင်းလာခဲ့ရသောရိုးရိုးသားသားနေထိုင်တတ်သူကလေးဖြစ်သည်အသင့်အတင့်သာဝိနိုင်စားနိုင်သူဖြစ်သည့်ဖြင့်တငယ်ချင်းအားလုံးထဲတွင်သူ့ကိုတနာပူကပူ၍ခင်မိသည်မချီကြီးလေးကမခေါ်ချင်းသလိုလိုမပြောချင်းတလူလူကြောခိုင်းသွားပုံမှာအသေးအနာဆုံးဖြစ်တော်သည်နတ်ဖြန်ညာရင်မျိုးဝင်တော်သမီးနှစ်ယောက်ကဖျားကိုစုကဲ့၍အိမ်သို့လာရန်ဖိတ်ထားသည်ကိုသွားစဉ်းစားမိလေသည်အဝင်းသည်စမ်းပေလှပေဆိုသောအဝိမားရွေးဝတ်ကသွားเสียရှိလျင်အတော်နှင့်သွားနေကြဖြစ်သည်နတ်ဖြန်ညာတော့ဘယ်နည်းနဲ့မှသွားနိုင်တော်မည်မဟုတ်ဖျားကိုစုအိမ်တွင်သူ့အကြောင်းကိုမိကရွေးကပြောဆိုကဲ့ရန်နေကြမည်အတန်များသည်သူနာဝတွင်ညံစီနေသည်သူ့မိမိတ်ဆွေများထဲမှသမီးရှင်တစုနှက်ခမ်းတလန်ပန်းတလန်နှင့်အဝင်းအကြောင်းအတင်းပြောနေကြသည်။ခရင်ပေါ်၌လှဲလျောင်းနေသောအဝင်းသည်လူးလွန်လှုပ်ရှားနေသည်။မျက်နှာကိုလဝါးနှင့်အုပ်လိုက်သည်။လဝါးနှင့်အုပ်ထားရာကဇက်ခနဲလက်ကိုယုံလိုက်လျက်နားနှစ်ဖက်ပေါ်တွင်အုပ်လိုက်ကမျက်လုံးကိုတင်းတင်းကြီးမိထားလေသည်။ပလန်နေရာမှဆောင်းသွားပြန်သည်။တစ်ဖက်ဆောင်းရာကတစ်ဖက်သို့ပြန်ပြောင်းဆောင်းပြန်သည်။နားပိတ်ထားသောလက်နှစ်ဖက်ကိုနားမှမခွာရဲပဲအုတ်မြဲအုတ်ထားလျက်ရှိနေသည်။အိယာပေါ်၌ငဖဲ့ပြန်သလိုလူးလိုက်နေရင်နောက်ဆုံးခေါင်းပေါ်၌မျက်နှာမှောက်ကအသက်ကိုဖုတ်လိုက်ဖုတ်လိုက်ရှူဆိုင်နေစဉ်ဂတ်တဲစီမှတန်ချောင်းသုံးချက်ခေါက်လိုက်သည်။အဝင်းသည်ငြိမ်ကျသွားလျက်နာယီဝက်ခန့်မလုံးမယက်ငြိမ်သက်နေသည်။အိယာနဘေးဇပွဲကလေးပေါ်မှာဇပွဲတင်နာရီဤတစ်ချက်ချက်မြည်နေသောအတန်မတပါဘာတန်မကိုမကြားရချင်းခေါင်းရင်းခမ်းမှအိမ်မြောင်ဆုပ်ထိုးတန်ပေါ်ထွက်လာလေသည်အဝင်းဤရင်ခုန်တန်မှာရော့ကျသွားလျက်အဝင်းမျက်နှာပေါ်တွင်မျက်ရည်စားများစီကျလာသည်လမ်းထိပ်မှမြည်လွင့်လာလေသောအတန်ကလေးကိုတဲတဲကြားလျက်ရသည်ဤတန်မှာကြီးစီတန်ကလေးဖြစ်ပေသည်လေးနာရီအာယုံတက်ဆွန်းထချက်ကြရန်နိဗ္ဗာန်သောတသိုက်ဤရှေးပြေးနိုးသောတန်ဖြစ်သည်ကျေးစီရိုက်တန်ကလေးသည်လေထဲတွင်တဝေးဝေးပြက်ွယ်သွားသလိုအဝင်းဤနှလုံးခုန်ခြင်းသည်လည်းတဖြည်းဖြည်းငြိမ်သက်ကြသွားသည်ဘိန်သောတပ်ပူရိတအပေါင်းသူတော်ကောင်းတို့နိဗ္ဗာန်ဆုံးများ၏အတန်သည်အိမ်ရှိသူရောက်လာလေသည်ဤတန်နှင့်ရောလျက်ပြိုလေးတို့အိမ်ခေါင်းမှုထိုးလာပါတဲ့ပေဖူးလာဘာစားတဲ့လေဟူသောဒေသမှာအဝင်းနာထဲ၌တဲ့တဲ့ကလေးများကြားရောက်မိတော်သည်အဝင်းသည်မလုတော်ချင်းမိမြအချိန်ကြာသွားသည်မသိအလင်းရောင်တန်းကနေသည်အတန်ကြာတခဲနဲ့ငိမ့်သက်လျက်ရှိနေစဉ်၆ခနဲ့အတန်ကိုကြားလိုက်ရသည်အဝင်းသည်ငိမ့်သက်နေရာမှထိတ်ခနဲဖြစ်သွားသည်အတန်မှပိတ်ထားသောအိမ်ခန်းတကားစီကလာသောအတန်ဖြစ်သည်၆ခနဲမိသောအတန်နှင့်ဆက်လျက်တချွင်ချွင်ထွက်သွားသောတော်တွဲတန်ကိုကြားလိုက်ရသည်အဝင်းမှမျက်လုံးကိုစင်းလျက်ပါဇက်ကလေးဟာထားကငြီးကြည့်နေသည်တကောင်ကျော်လောက်ကပြိုလေးတို့အိမ်ခေါင်းမှုထိုးလာပါတဲ့ပေဖူးလွာတချင်းတန်တပတ်ပြန်ကြော့လာစဉ်သူ့အမေကမတင်ငါပဲအပြင်ဘက်မှတောက်ခတ်ထားမဲ့အခုမှရိမ့်မိတော်သည်ပါဇက်ကလေးဟာတာကတကားပေါင်သို့ငေးဆိုင်နေသောအဝင်းသည်အသာတိတ်တိတ်တော့လာဖွင့်၍တချွင်ချွင်ထွက်သွားသောတော့တွဲတန်လေးကိုသူ့အထက်ဆုံးအမတ်ရနေလိမ့်မိသားဖြစ်ပေတော်သည်ဟုတ်ကဲ့ပါရှင်အခုတခါပူတင်ဖျက်ပြပေးသွားတဲ့ဝိထုတို့လေးကတော့ဆရာမကြာနေကြောမမလေးရေးသားခဲ့တဲ့ပြိုလေးတို့အိမ်ခေါင်းမှုဆိုတဲ့ဝိထုတို့လေးပဲဖြစ်ပါတယ်အားလုံးပဲကြိုက်နှစ်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ပူတင်တို့ channel လေးကနေနေ့စဉ်ရက်ဆက်ဗီဒီယိုကောင်းတစ်ပုဒ်စီကိုအစဉ်အမြဲတင်ဆက်ပေးနေတာမို့ပူတင်တို့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်